ဒိုင်းနာဒေတာတွေမှာဒိုင်းနာပါတီဝင်တွေကိုပဲကိုယ်စားလှယ်လောင်းအဖြစ်ရွေးချယ်ပြီးတော့2020ခုနှစ်ကိုပဲဝင်ပြိုင်မယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တာဝန်ရှိသူကပြောပါရယ်။ဒီသတင်းကိုဆက်ရချမ်းအေးပိပူထားပါရယ်ရှင်။ မြို့သားဒီမိုကရေစီအဖွဲ့ချုပ်ကလာမယ့်2020ရွေးကောက်ပွဲအတွက်ကိုယ်စားလှယ်လောင်းရွေးချယ်ဖို့လုပ်ငန်းတွေကိုစတင်လုပ်ဆောင်နေတာပါ။ဒေသခံရမီရဖားတွေနဲ့ဆက်ဆံရေးကောင်းမွန်တဲ့သူဒေသခံပါတီရုံးခွဲတွေနဲ့ဆက်ဆံရေးကောင်းမွန်သူတွေကိုဦးစားပေးရွေးချယ်နေတယ်လို့ပါတီတာဝန်ရှိသူကဆိုပါတယ်။တိုင်းဒေသတွေမှာတော့တိုင်းဒေသပါတီဝင်တွေကိုပဲကိုယ်စားလှယ်လောင်းအဖြစ်ဦးစားပေးရွေးချယ
ဒီဝင်တွေအတိုင်းသားများကိုပဲကျွန်တော်တို့ဟိုရွေးချယ်ဖို့ကျွန်တော်တို့ဟိုကိုယ်စားလှယ်အောင်ဖြစ်ရွေးချယ်မှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ကဒီတိုင်းသားများကိုရွေးချယ်ဒီအောင်နိုင်ရေးအတွက်မဲဆွယ်စည်းရုံးတဲ့အခါမှာတိုင်းသားများကိုကျွန်တော်တို့ပြီးချိန်တဲ့သတင်းချက်လည်းဒီမရောက်ဘူးဆိုရင်ကျွန်တော်တို့တွေးရပါတယ်အဲ့တော့ကျွန်တော်တို့ကတိုင်းသားတွေကိုကျွန်တော်တို့ကနော်ဒီမိုကရေစီဖက်ဒရယ်စနစ်ကိုနော်ကျွန်တော်တို့မသွေးပြီးသွားနေတယ်ဆိုတော့ကျွန်တော်တို့တရင်ချက်လက်ကိုပေးနိုင်မှုအတွက်တိုင်းမှာအစကားကြွချင်နေလူနောက်ပြီးဒေသခံတိုင်းသားများရဲ့ယုံကြည်ကိုးစားမှုရှိတဲ့ပုံစံတွေကိုကျွန်တော်ရွေးချယ်ပြီးအောင်လင်းအစီအစဉ်မှာထည့်သွင်းဖို့ဆိုကျွန်တော်စဉ်းစားတာဖွဲ့စည်းထားတာတနည်းကျော်သာရှိသေးတဲ့ပြည်သူပါတီကတော့လာမယ့်ရွေးကောက်ပွဲမှာဒေသခံတွေရဲ့အတန်ကိုကိုးစားပြုနိုင်တဲ့ကိုယ်စားလှယ်လောင်းကိုပဲရွေးချယ်သွားမယ်လို့ဆိုပါတယ်2020အလွန်အစိုးရအဖွဲ့မှတိုင်းရင်းသားတွေနဲ့ပါဝင်သင့်ပါဝင်ထိုက်သူအလုံးပါဝင်နိုင်မဲ့အမျိုးသားညီညွတ်ရေးအစိုးရတရားဖွဲ့စည်းနိုင်အောင်လည်းကြိုးစားတော့မယ်လို့ပြည်သူ့ပါတီတာဝန်ရှိသူကဆိုပါတယ်ဒေသခံတွေရဲ့အတန်တွေကိုကိုးစားပြုတဲ့ပုံကိုယ်တွေလွှတ်တော်တွေကိုရောက်တင်တယ်အဲ့တော့ကိုးစားပြုတယ်ဆိုတဲ့နေရာမှာလည်းပဲဟုတ်လားကျွန်တော်တို့ကသူ့ဒေသအလိုက်ဒေသအလိုက်စဉ်ဆက်မပြတ်ဘဲတမိုင်းရောင်းနေရှိပြီးတော့လုပ်ခဲ့တဲ့သူတွေရှိတယ်သို့တော်အခုကျွန်တော်တို့နိုင်ငံမှာရှိတဲ့ရွေးကောက်ပွဲပုံစံကဟိုဒေသခံကိုယ်စားလှယ်လောင်းကိုနာမည်တော်မသိဘဲနဲ့မဲပေးနေရတဲ့အခြေအနေမျိုးဖြစ်နေတယ်။ဘာလို့လဲဆိုတော့ तू ကဟလာဟိုအယောင်အလံကိုပဲကြည်ပြီးတော့မဲပေးတဲ့အခါကျတော့ဒီလူဟာကိုယ်မဲဆန္ဒနေမျိုးကိုတကယ်ကိုစားပြုပါမလားဒီလူရဲ့တမိုင်းချောင်းကဘလောက်ကောင်းတယ်လဲဘလောက်ထိသူ့ကိုယ်သူပြင်ဆင်ထားတယ်လဲဆိုတာကိုကျွန်တော်တို့ကလေ့လာဖို့မရဘူး။လက်တွေ့မှာတော့ရခိုင်ပြည်နယ်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာရွေးကောက်ပွဲအတွက်မဲဆန္ဒရှင်စင်ကောက်ယူဖို့တော့အခက်အခဲရှိနေတယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်တာဝန်ရှိသူတွေကဆိုပါတယ်။ဒီအခြေအနေကိုကြော်လွှားနိုင်ဖို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကနီးလန်းဆောင်သုံးမိအဖြေရှာမယ်လို့ပါတီတာဝန်ရှိသူတွေကဆိုပါတယ်။ညီညာရေးမရနိုင်သေးတဲ့အတိုင်းအောင်ယာယီအပြည့်အတာမျိုးအခြေအနေတော့ဖန်တီးပေးနိုင်မယ်လို့ NLD တာဝန်ရှိသူတွေကဆိုပါတယ်။ကျွန်တော်ကဇေယျချမ်းရေးပါ။